အားလုံးမင်္ဂလာပါဆုတောင်းကြပါစို့ဘုရားသခင်ကိုရစီကိုတိုးဝင်ချင်ကပ်ကြပါ၏ဒီနေ့တပတ်လုံးနဲ့ကျွန်တော်တို့သွားလာလို့ရှာနေထိုင်စားတော့တော့ခွင့်ပေလို့လုံခြုံစွာနဲ့နားနေရတော့အခွင့်ပေးတော့ကြောင့်ကိုရောကိုယေရှုတင်နေဖျားခုညအချိန်မှာလဲဦးနော်အတင်းတော်ရဲ့ Zoom meeting မှာကျွန်တော်တို့အကုန်လုံးပြန်လဲစုယုံကြကကိုယ်တော်ကိုပြုတ်ဖို့ကိုယ်ကိုယ်လက်အတ္တံများကိုပြင်ဆင်အတ္တံများကိုတိဆောက်ကိုရိုနကိုပတ်တရားတို့ကိုခံယူကစားသုံး၍ကိုတော်ဘုရားသခင်အလိုရှိသည့်အရာကိုဝန်ခံနိုင်ပါမည်အကြောင်းကျွန်တော်ကျွန်မရောက်စီတိုင်းရောက်စီတိုင်းပေါ်မှာစကားပြောတော်မူပါယုံကြည်နိုင်ပါမည်အကြောင်းယုံကြည်ခြင်းပေးပါနားလည်နိုင်ပါမည်အကြောင်းဉာဏ်ပညာပေးပါဒီနေ့ပြီးဒီနေ့ကိုတော်ကျွန်တော်တို့ကိုဆွဲခေါ်ပါဤstay home ဆိုပြီးအိမ်မှာနေရတဲ့ဒီအချိန်ကာလကျွန်တော်တို့ဟာကိုယ့်ရဲ့အတ္တကိုပူး၍ကိုရိုနာ19တိဆောက်နိုင်တဲ့တာသည်များဖြစ်စေဖို့တိဆောက်တတ်တဲ့သူတွေအခြေယူတတ်တဲ့သူတွေဖြစ်စေဖို့ကျွန်တော်တို့ကိုဉာဏ်ပညာရှိစေပါယေရှုတော်ချီးမွမ်းပါတယ်ဖေဟာဒီနေ့ညဘင်္ဂမေနှုတ်ကပတ်တရားတော်ဒီလဲကိုရိုစီကအသက်အာချင်းစီးဆင်းသောအရာသာဖြစ်စေလျက်ကြားနာတဲ့တာသည်ရောက်စီတိုင်းအတွက်တိဆောက်၍ခွန်အားတည်ယူနိုင်ပါမည်အကြောင်းကောင်းကြည့်ပေးပါကယ်တင်ရှင်ယေရှုနာမနဲ့ဆက်ကပ်ပါတယ်ဖေဟာအာမင်ညီအစ်ကိုတင်တယ်ပြီးခဲ့တဲ့အဲတပတ်ကဝင်ရတာပဲကျွန်တော်ကဆက်ပြီးတော့ series like ပါတာဖြစ်ပါတယ်လို့ဘုရားသခင်ကိုအတွင်းလူအားဖြင့်ဘုရားကိုတည်ကျွမ်းခြင်းအတွင်းလူအားဖြင့်ဘုရားသခင်နဲ့ကျွန်တော်တို့ရဲ့အတွင်းဝိညာဉ်မှာဘုရားသခင်နဲ့တာ၍ကြီးထွားရင်ကျက်ချင်းရှိဖို့ဆိုတဲ့အရာကိုဝင်ရခဲ့တာဖြစ်ပါတယ်အဲ့ဒီခါမှာပြီးခဲ့တဲ့တပတ်ကကျွန်တော်ကော်လောသဲထဲကနေကျွန်တော်ဆွဲယူပြီးတော့ဝင်ရခဲ့တာဖြစ်ပါတယ်အဲ့တော့အတွင်းလူလို့ပြောတဲ့အခါအတွင်းလူလို့ပြောရင်ကျွန်တော်တို့ရဲ့စိတ်ကဝိညာဉ်မှာရှိသောဖျားဖက်ကိုအမြဲလှဲ့နေခြင်းကျွန်တော်ထက်မှဂိမ်းဝတ်တဲ့ဖျားဖက်ကိုကျွန်တော်ရဲ့စိတ်နှလုံးကဖျားဖက်ကိုလှဲ့နေခြင်းဆိုတော့အခြေပြုတဲ့ကျမ်းပိုက်ကကျွန်တော်တို့ဟိုဟောဖြစ်ပါတယ်ယောမစနစ်ကဥစ္စာကိုပဲကျွန်တော်ယောမစနစ်အငယ်နှစ်တပိုက်ကိုပဲကျွန်တော်ပြန်ပြီးတော့ဟိုပြန်ဖတ်ချင်ပါတယ်ယောမအောရစာခန်းကြီးစနစ်အငယ်နှစ်တပိုက်ဖြစ်ပါတယ်တင်တို့ဒီလော်ကီပုံစံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ပွေသောအရာစုံလင်သောအရာဒီဟုသောဖျားသခင်အလိုရှိသောအရာဒီအဘယ်အရာဖြစ်ဒီကိုတင်နိုင်မီအကြောင်းစိတ်နှလုံးကိုအတိတ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းတို့ရောက်ကြတော့စိတ်နှလုံးကိုအတိတ်ပြင်စိတ်နှလုံးပြင်ပုံတံပြောင်းဘာကြောင့်လဲဆိုရင်အဲ့စိတ်နှလုံးနဲ့ပတ်သက်လို့ကျွန်တော်မသဲခန်းကြီး9မှာကြည့်တဲ့အခါမှာမသဲခန်းကြီး9မှာဘာတွေ့ရလဲဆိုတော့တောင်ပေါ်သေတနာမှာပေါ့နော်စိတ်နှလုံးနှိမ်ချသောသူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်ဒီထိုသူတို့ဤနိုင်ငံဖြစ်၏ဒါစိတ်နှလုံးနှိမ်ချစိတ်နှလုံးကိုပြောနေပါစိတ်မတန်ကြီးသွားသောသူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့ဒီတက်တန်ခြင်းတို့ရောက်ရကြလက်တန့်စိတ်နူးညံ့တိမ်မွေ့သောသူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့ဒီကြည်တော်ကိုအမွေခံရလက်တန့်ဖြောင့်မတ်ခြင်းပါရမီကိုဆာငတ်ခင်မွတ်သောသူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့ဒီဝါပြောခြင်းတို့ရောက်ကြလက်တန့်တနာဆုံးမဲ့တတော်သူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့ဒီတနာဆုံးမဲ့ခြင်းကိုခံရကြလက်တန့်စိတ်နှလုံးဖြူစင်သောသူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့ဒီဖျားသခင်ကိုမြင်ရကြလက်တန့်စိတ်နှလုံးစိတ်နှလုံးစိတ်နှလုံးအဲဒါကြောင့်ကျွန်တော်တို့ရဲ့အတွင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတံပြောင်းလဲပါယုံကြည်သူညီကောင်မများကျွန်တော်တို့ဖျားသားသမီးဖြစ်သွားတဲ့ဖြစ်တဲ့ဖြစ်တဲ့သူတွေဟာသာဝရအသက်ရယုံနေမပြီးဘူးဆိုတာကိုဘာလို့ရမလဲလို့ဘာကြံသေးလဲလို့ပြောရင်သာဝရအသက်ရထားသည့်ချင်းဒီဖျားခင်နဲ့တော်တော်ဆက်ချင်းဖျားခင်နဲ့တက်ဆိုင်ချင်းဖျားခင်နဲ့ဆက်နွယ်ချင်းဆိုတာကိုပြပြီးမှဖျားခင်တောင်းတဲ့စံချိန်စံညွန်းဒီနေ့အဖြစ်ဖျားခင်ရဲ့အသက်ဒီကျွန်တော်ထက်မှကြီးထွားရင့်တန်ချင်းဖျားကိုကိုစားပြုချင်းဖះကိုဟိုသင်ရှားစီချင်း
พยากูซาอุซูยอีโลกากูอนันยูจินดีกิสสาริขาจาတော့ตัวทาวระอัตยะอยู่เนี่ยไม่ปีคนน่ะပြောได้พยากูกูซาปิพยาอุทินชาพยาด้วยอุซูหลุပြောเองพยาทခင်กูก็เจนเราอัตตะอาถามาเนี่ยอยู่ปีมาอีโลกากูอ่อมเย็นတော့ตุဖြစ်เจนเราကိုရှင်းစေဖို့ဒါဆိုရင်အဲ့ဒီအဆင့်ခါကြတော့ဘယ်နားမှာပြဿနာတက်လဲဆိုရင်ကျွန်တော်စိတ်နှလုံးမှာတော့ပြဿနာတက်တာစိတ်နှလုံးဒါကြောင့်ယောမမှာစိတ်နှလုံးကိုအစ်စ်ပြင်ဆင်ပြီးတော့ပုံသဏ္ဍာန်ပြောင်းပါလို့ဒီတိုင်းပြောတယ်ဆိုတော့ပြီးခဲ့တဲ့ဒီဘက်မှာလည်းပြောပါတယ်စိတ်နှလုံးလို့ပြောရင်ကျွန်တော်စိတ်နှလုံးမှာအကန့်၃ကန့်ရှိတယ်သူကစိတ်နှလုံးမှာကျွန်တော်စိတ်နှလုံးမှာသိချင်းစိတ်နှလုံးမှာခံစားချင်းစိတ်နှလုံးမှာအလိုဆန္ဒရှိခြင်းဆိုတဲ့၃ခုကအဲ့စိတ်နှလုံးမှာသူကစိတ်နှလုံးမှာဆိုတော့သူကဖျက်ကိုလဲ့ပါလို့ပြောတဲ့အခါဝိညာဉ်မှာရှိတဲ့ဖျက်ဖျက်ကိုလဲ့တော့ဝိညာဉ်မှာကဘာရှိလဲဆိုတော့ဩတပဆိုတာရှိတယ်အဲ့ဒီဩတပဆိုတာကဘာနဲ့ဆက်တွေ့ဆက်ဆံလဲလို့ပြောရင်ကျွန်တော်လူကိုလူနဲ့လူဟိုလူနဲ့သက်ဆိုင်တယ်သူကဝိညာဉ်မှာရှိတဲ့အလိုလိုတည်ခြင်းတို့ဝိညာဉ်မှာရှိတဲ့မိတ္တဟာယတို့ဆိုတာကကြတော့ဖျားနဲ့သက်ဆိုင်ပြီးတော့အဲ့ဒီဝိညာဉ်မှာရှိတဲ့ဩတပဆိုတာကကျွန်တော်ရဲ့စိတ်ကိုဝိညာဉ်ဖက်ကဩတပကကျွန်တော်ရဲ့စိတ်ကိုဆက်သွယ်ပြီးတော့အဲ့ဒီဖျားစီကခုနဖျားနဲ့သက်ဆိုင်တဲ့အရာကိုကျွန်တော်တို့ကိုထည့်ပြီးပြောပြတည်စီဆိုတာကဝိညာဉ်ကနေတစ်ဆင့်ကျွန်တော်စိတ်နှလုံးထဲကိုလာတယ်။ဒါကြောင့်စိတ်နှလုံးကတိတ်အခရာဖျားကိုလက်ခံခြင်းမှာလဲဒီစိတ်နှလုံးကဖွင့်ပေးခြင်းပိတ်ထားခြင်းဆိုတာဒီစိတ်နှလုံးပဲမင်းစိတ်နှလုံးဖွင့်လေကွာမင်းစိတ်နှလုံးကိုပိတ်ထားတော့ဘယ်လိုရနားလဲမလဲဒီနိုင်ပြောတယ်စိတ်နှလုံးတကားကိုဖွင့်ပါလို့ပြောလိုက်တာနဲ့ဒီမှာတကားပေါက်ကြီးအဲ့လိုရှိနေတာမျိုးပြောတာတော့မဟုတ်ဘူးတိုးတော့ကျွန်တော်စိတ်နှလုံးကတဘောတူဝန်ခံလိုက်တဲ့အခါကျမှဝိညာဉ်မှာဖျားကိန်းဝတ်တာဝိညာဉ်မှာဖျားကိန်းဝတ်ပေမဲ့ကျွန်တော်စိတ်နှလုံးကို तू ပိုင်နေလားဆိုမပိုင်ဘာဆိုကျွန်တော်စိတ်နှလုံးကိုကျွန်တော်ပိုင်ပြီးကျွန်တော်ကတဘောတူပြီးဖွင့်ပေးလိုက်လို့ तू ဝင်လာတာဒါပေမဲ့ဒီစိတ်နှလုံးကိုကျွန်တော်ရဲ့သဘောမဟုတ်ဘဲနဲ့သူ့သဘောဖြစ်သွားစေဖို့အတွက်ဘုရားသခင်ကအလိုရှိတယ်ဒါအဲ့ဒါခရစ်တော်ရဲ့စိတ်သဘောဒါကြောင့်ယေရှုခရစ်နဲ့ရှိတော်ထိုစိတ်သဘောကိုသင်တို့၌လည်းရှိစေကြလော့ဒါကြောင့်အဲ့စိတ်နှလုံးကကျွန်တော်ရဲ့စိတ်နှလုံးကဘာဖြစ်လို့ဘုရားကမကြိုက်တာလဲလို့ပြောရင်ကျွန်တော်တို့နှုတ်ကပတ်တော်ကြည်တဲ့အခါမှာနှုတ်ကပတ်တော်ရဲ့ဓမ္မဟောင်းကျမ်းမှာဖြစ်ပျက်တဲ့အဖြစ်ပျက်များစွာဟာသူကဓမ္မသစ်မှာဓမ္မသစ်မှာရှိတဲ့ကျွန်တော်တို့ဟိုတာသမီတွေကိုတွန့်တင်ဖို့ကျွန်တော်တို့ကိုတက်တည်ခံနေတဲ့တက်တည်ပြနေတဲ့အရာတွေလည်းများစွာရှိတယ်ဓမ္မဟောင်းကျမ်းကအဖြစ်ပျက်များဥပမာဣတိလလူမျိုးကဣတိလလူမျိုးတွေကသူကဤချင်းနိုင်ငံမှာနှစ်ပေါင်း430တော့ကြုံခံရတာเนาะဣတိလဆိုတာသမီးဖယတာအင်ရှိမင်းသားဆိုတဲ့အဓိပ္ပာယ်ဣတိလဆိုတာเนาะသူကဖယခင်ရဲ့စစ်ပူချီဆိုတဲ့အဓိပ္ပာယ်တိုးတော်လဲနာမည်ရတာလည်းဖယတာလို့ပြောပြီးတော့ဘယ်ရောက်နေလဲလို့ပြောရင်လောကနဲ့သက်ဆိုင်တော့ဤချစ်ဆိုတဲ့နာမသူဘာဖြစ်နေလဲဆိုရင်နှစ်ပေါင်း430နှစ်ကြုံခံတာနော်နည်းနည်းလေးမဟုတ်လေးနှစ်မဟုတ်သူကနှစ်ပေါင်း430ဆိုတာလေအသက်တရာကို generation တစ်ခုတတ်မှတ်တယ်ဆိုရင် generation သူကလေ40 50နီးပါးလောက်ဘာဖြစ်နေလဲလို့ပြောရင်ကျွန်သွားဖြစ်နေတာနာမည်ကဣတိလဒါပေမဲ့မျိုးဆက်50လောက်လို့ပြောတဲ့ခါကျတော့ဟိုတပတ်430ဆို40လောက်ထားပါတော့နောက်ဆုံးမျိုးဆက်လို့ပြောရင်လေသူကမွေးလာတာကျွန်ကျွန်ထဲကနေမွေးပြီးကျွန်ကျွန်ကျွန်အိုးအဲ့လိုနှစ်ပေါင်းများစွာခုနမျိုးနွယ်ဆက်40လောက်မွေးလာတဲ့ကလေးတွေကလေကျွန်ဆိုတာကဘာမှမဟုတ်ဟိုနာရမှလည်းသိမှာမဟုတ်ဘူးသူတို့ကလေဘာဆိုကျွန်ဘဝအထဲမှာပဲသူတို့ကျင်လေပြီးမွေးလာတော့လေကျွန်အနေနဲ့တမိုင်းကြောင်ကြီးလေကျွန်နဲ့ပဲကျွန်ဖြစ်တဲ့အရာပဲဆိုတော့နေသားကြနေပြီသူကကျွန်ဖြစ်နေသားကြနေကျွန်စိတ်တက်အဲ့ဒါကိုဟိုကျွန်ဖြစ်လို့ဟိုဖြစ်မှန်းခံစားမမှန်းတော့သိမသိဘူးသူတို့အဲ့ဒီနောက်မွေးလာတဲ့ generation ကလေဒါတဘာဝအဲ့လိုမျိုးပုံစံသူတို့ဖြစ်နေတော့မှာ
เออพี่อาทิตย์เนี่ยบาลูเลยลูกพี่ตุ๊ตาตมีดียีตัวดาซินเยดาเป็นบันดาณัจจนาตุ่ยะเดคามาโคริงตุบันเนี่ยပြောเนาะเออดีบะเลทั่วเหมจันมาม้อชีณหลุမျိုးณหลุမျိုးดิใต้เป็นมันนี่ดุขะย่างนี่ยีตั้วนี่ณัจจนี่だจังเมนตั้วပြီးတော့သူတို့ကိုဘိုးဘီးတို့มากฏิทาเกเดပြီးကိုပြန်ขอထုတ်ပါလို့ပြောဒါကကျွန်တော်တို့အသေးစိတ်မပြောတော့ม้อชีอาဖြင့်ตั้วပြီးขอထုတ်ဒါဆိုရင်ဖျက်ကံလေးမောရှိဖက်မှာနေပြီးနမိတ်လက္ခဏာတွေပြပြီးတော့အဲ့ဒီကြုံခံတဲ့သူတွေအကုန်လုံးကိုခေါ်ပြီးတော့လေကြုံဘွားကနေခေါ်ထုတ်တာတနည်းအားဖြင့်ကြုံဘွားကနေကယ်တင်ပလိုက်တယ်ပင်လယ်နီနဲ့နှစ်ချမ်းကွဲပြီးတော့တစ်ဖက်ကမ်းရောက်ပြီတစ်ဖက်ကမ်းရောက်ပြီဆိုရင်နောက်ထပ်အကယ်မှာနှစ်ရက်လောက်ဂရစ်ချဘာနာနာဆိုနှစ်ရက်ဆိုရင်တော့ဂရီတော်တိုင်းကြီးဖြစ်တဲ့ခန္ဓာကိုဝင်ပြီပဲဒါမှမဟုတ်အဲ့ဒီကန္နာရထဲမှာနှစ်ပေါင်း40အနေနဲ့သူတို့တယ်လို့ပဲလက်ပတ်သွားနေရတာဖျားသခင်ကလေကိုကျွံဘွားကခေါ်လာပြီးတော့ခန္ဓာကိုဘာလို့ရှင်းမပို့တာလဲလို့ပြောရင်သူတို့ကကျွံဘွားကနေကယ်တင်ခြင်းရပြီမဲ့သူတို့ရဲ့အတွေးခေါ်သူတို့ရဲ့အမြင်သူတို့ရဲ့ခံစားချက်သူတို့ရဲ့အပြုအမူအနေအထိုင်စဉ်းစားပုံအကုန်လုံးကကျွံစိတ်သက်ကြီးပဲအကုန်လုံးလေသူတို့ကလေတခုခုကဲကဲဖြင့်ကျွံမဲ့ငါလုတ်ချင်တဲ့စိတ်ရှိတယ်ဟိုဟိုကောင်းကင်ကကြလာတဲ့မနှမုတ်ကိုမစားချင်တော့ဟိုကျွံခံရင်နဲ့ဟိုအမေသားစားတာကိုသူကတတိယတလားနန်းနံပင်စားတာတက်တုံပိတ်စားတာကိုတတိယပြီးတော့မူကောင်းဆောင်မောရှိကိုအပြစ်တင်တယ်သူတို့ဆိုလိုချင်တာပါဆိုသူတို့ကျွံအစာကိုပြန်လွန်နေကျွံအတွေးခေါ်ကျွံအမြင်မဲ့အခုပဲဖျားခင်သူတို့ကိုဟိုအပြစ်ပေးပြီးဆိုရင်တော့ဟာပလတ်ကင်ကောင်းမြလိုက်တာစိတ်ကတကယ်လို့ထသွားတယ်။ဒါမှမဟုတ်ခက်ခဲတစ်ခုရှိလို့ဘုရားသခင်သူတို့ကိုထိုအခက်ခဲအဖြစ်ရင်ဆိုင်စီတဲ့အခါမှာဘာကြောင့်ဒီဟာကိုရင်ဆိုင်စီတယ်လဲဆိုတော့မစင်သားပဲနဲ့ဟာကောင်းဆောင်ကိုအပြစ်တင်ဘုရားသခင်ကိုပြစ်မှာဘုရားသခင်ကိုသူတို့ဟိုအထင်လွဲသူတို့ခံစားခြင်းတဲ့ပဲသူတို့အမြင်နဲ့သက်ရှင်တာအဲ့တော့ဘာလုပ်လဲလို့ဆိုပြီးဘုရားသခင်ကနှစ်ပေါင်း430တောထဲမှာလဲ့လေစီတာနှစ်ပေါင်း40တောထဲမှာလဲ့လေပြီးဘာလို့လဲဆိုရင်ဟိုအဲကုတုတိုင်းပြည်အီဂျစ်ပြည်ကနေထွက်လာတဲ့သူတွေတယောက်မကြအကုန်လုံးယောရှုနဲ့ကာလက်ကလွဲလို့အကုန်လုံးအဲ့ဒီနှစ်40လဲတဲ့တောကဏ္ဍရတော်ထဲမှာပဲအကုန်သိခိုင်းပလိုက်တာအမျိုးမျိုးနဲ့သိတယ်သူတို့ဒါဆိုရင်ခန္ဓာကိုယ်ဝင်တဲ့အခါဘယ်လိုလူတွေဝင်လဲလို့ပြောရင်အသက်40အောက်ပဲရှိတယ်တဲ့အသက်ကြီးလာဆိုလို့ယောရှုနဲ့ကာလက်ပဲရှိတယ်ဘာဖြစ်လို့လဲလို့ပြောရင်ကျွံရဲ့အတွေးအခေါ်ကျွံရဲ့အမြင်အဲ့ဒီဤကျင့်တဲ့သက်ဆိုင်တဲ့အရာတွေအားလုံးဟာခန္ဓာမှာသွားရှင်လို့မရဘူးခန္ဓာမှာသွားပြီးတော့အသက်ရှင်လို့မရဘူးအာမင်ကြည့်နော်အဲ့တော့သူတို့ရဲ့စိတ်တဘောထားတွေအကုန်လုံးအဲ့တောထဲလာမွေးတဲ့ကလေးတွေကဘာတိတော့မလဲဟိုနှစ်ပေါင်း430ကျွံခံခဲ့တဲ့အရာလဲပုံပြင်းမဖြစ်သွားပြီသူတို့ဘယ်သွားနေလဲလို့ပြောရင်ခန္ဓာတော်ရဲ့နုနဲ့ပြားရည်စည်ချက်တန်းကြီးကိုဖျားခင်ပို့တယ်တဲ့အဖေမေကအဲ့လိုခေါ်နေတယ်ဆိုပြီးတော့သူတို့ရဲ့အသက်တာထဲမှာသူတို့ဘာပဲတည်တော့လဲလို့ပြောရင်သူတို့ကခုနကပြောတဲ့ဤကြီးရဲ့အဲစက်တနီလည်းသူတို့မတည်တော့ဤကြီးရဲ့အမေသားလည်းသူတို့မတည်တော့ဤကြီးကအစားအစာဤကြီးကဘလူဘာညာဘာတစ်ခုမှမတည်ဘူးဆိုသူကတော်ထဲမှာမွေးတယ်သူကဧည့်သည်ကဧည့်သည်လူပဲအာဂန္တုလူပဲသူတို့ကိုသူတို့ခီးသွားနေတဲ့ထဲကနေသူတို့ကြီးကြီးပြင်းလာကြတာဖြစ်တဲ့အတွက်ကြောင့်သူတို့ကခုနပြောတဲ့ဤကြီးရဲ့ခံစားချက်မရှိတော့အေးအဲ့ဒီလိုမျိုးရှင်းရှင်းအကုန်လုံးဖြစ်နေတဲ့ခါမှာဘုရားသခင်သူတို့ကိုဘယ်ကိုခေါ်ဝင်လဲလို့ပြောရင်ခန္ဓာကိုခေါ်ဝင်တယ်ဆိုတာတွေ့ရတယ်ကြည့်တော့ဒါတမန်ကျမ်းစာကဣတေလလူမျိုးတွေရဲ့အဖြစ်ပြပေါ့နောက်တစ်ခုကျွန်တော်ကထပ်မြင်တယ်အဲ့ဒါဘာလဲလို့ပြောရင်ကျွန်တော်နိုင်ငံပေါ့ကြည့်ကျွန်တော်မြန်မာပြည်ပြည်သူပြည်သားအတွက်အခုဆိုတကယ်ဆူတောင်းကြတယ်ကျွန်တော်မြန်မာပြည်သူပြည်သားဟာဟိုအခုဒီမှာရှိတဲ့သားသမီးလေးတွေကျွန်တော်တွေ့တယ်အဲနော်မှာငယ်တဲ့ဆိုတော့ဟိုအရင်ခစ်ကိုမမိခဲ့ဘူးဘလို့တချို့တွေကဘာဖြစ်လို့လဲလို့ပြောရင်နှစ်90နီးပါးလောက်ကခုနပြောတဲ့ကျွန်တော်မြန်မာပြည်ကိုအုပ်ချုပ်ခဲ့တော့ခုနအစိုးရတွေပေါ့နော်ဒါနိုင်ငံရေးပြောတာမဟုတ်ပါဘူး။ဘာလုပ်လဲလို့ပြောတော့ခုနပြောနေတဲ့စိတ်ဓာတ်တွေအကုန်ဖြတ်စည်းပလိုက်တာ။သူကနိုင်ငံရေးစီးပွားရေး
ปัญญาเยลูมุเยอกงเผ็ดตันเนาะอกงเผ็ดซิไปได้ตาเราเราชื่อก็โหโหข้องสองเนี่ยเปาะปะได้อะอย่างนี้หน้าถองอุ้มาพอเราตะกะดูสร้าอาชามาโหญาติมาปีอ่ะอเมญซงเอตะเนาะอากะซาส่วนอ๋อญาติมาปีเยญาติมาสร้าก็กะบะตะลัวมาตัวอ่ะเอบลาดองทินชาจုံซ้อเข่ตะเล่ดาเนี่ยจ้ํามายิจิฮ่าญาติมาปีเลยจ้ํามายิตะเกก้องน่ะโหบามาอภิเผยเสียกูไม่รู้ละอองกูซีบัวยิฮะနိုင်ငံတကာမှာကျွန်တော်တို့ဟိုညနာမငယ်ရဟိုကျွန်တော်မတ်မိတဲ့အထီးပြောမယ်လို့ပြောရင်အခုအနည်းစားဆုံးပြောရင်ကျွန်တော်တို့ပတ်စံမြန်မာပတ်စံတကြက်ဟာထိုင်းငွေနှစ်ဘတ်ရတယ်လဲရင်တော့တကြက်ကိုလဲရင်ထိုင်းကနှစ်ဘတ်ထိကျွန်တော်မြည်ခဲ့တာပြောတာပါသူ့ရဲ့ရှေ့ဆို4000ဈေးကြီးကျွန်တော်တို့ပတ်စံတန်ဖိုးဘယ်လောက်ရှိတယ်လဲဆိုရင်တော့ကျွန်တော်တို့တကြက်ဗမာငွေတကြက်ဟာထိုင်းနှစ်ဘတ်နဲ့လဲရတယ်ကျွန်တော်လဲခဲ့ဘူးလို့အဲ့နားအထိကျွန်တော်မြည်ခဲ့လို့ဒါမဲ့တော့အခုကတော့တကြက်တော့မပြောနဲ့သူကသူ့တပတ်တောင်ကျွန်တော်50ကျော်နှစ်လဲနေရတာသူသူ့တပတ်ကျွန်တော်ကပတ်စံ50ကျက်လောက်ပေးရတယ်ဆိုဘယ်လောက်ထိကျွန်တော်တို့တွေဟိုဟိုတန်ကျသွားကြလဲပေါ့နော်အကုန်လုံးအဆအဆရဒါဘယ်နံပါတ်အဖြတ်စည်းခံလဲလို့ပြောရင်ကျွန်တော်တို့ generation ကြီးကိုနော်ปัญญาเยสีบัวเยลุงมูเยနိုင်ငံเยတွေးခေါ်တာစဉ်းစားတာအကုန်လုံးဖြတ်စည်းခံရတာအမှန်တမ်းပြောရင်တော့ပြတ်စည်းသွားတာအဲ့တော့အခုဒီမိုကရေစီဆိုပြီးတော့နိုင်ငံတော်အတွက်ကျွန်တော်တို့လည်းဆူတောင်းကြတယ်ဟိုတိနားလည်လာတဲ့လူကြီးများအမြင်တွေပွင့်လင်းလာတဲ့သူတွေကဒါကိုလိုချင်တယ်ဆိုပြီးတော့ဟိုအခုလို့ပြောလာတဲ့အခါမှာတကယ်လို့အခုချပေးလိုက်ကြည့်ကျွန်တော်တို့ဒီမှာရှိပါတယ်ကျွန်တော်တို့ခေါင်းဆောင်များပညာရှင်ကြီးများပြောပြတဲ့စကားရှိပါတယ်။ဩမြန်မာပြည်သူပြည်သားရဲ့မြန်မာပြည်သူပြည်သားရဲ့စိတ်နှလုံးကနှစ်50လောက်ကလေခုနပြောတဲ့အဖြတ်စည်းခံတဲ့အထက်မှာမွေးလာတဲ့အခုကလေးတချို့လို့ဆိုရင်ဟိုတကယ်ကိုမွေးလာကလေးကယူယွင်းနေတဲ့ခက်စနစ်ထဲမှာမွေးလာတော့စိတ်သက်တွေကလည်းလေအကုန်လုံးပျက်စီးနေတာတွားလေမနာလိုစိတ်တွေညူဆူစိတ်တွေဟိုဟိုမချစ်နိုင်တဲ့ဟာတွေလက်မခံနိုင်တာတွေဟိုသူများကောင်းစားတာကိုဟိုမနာလိုတာတွေအချင်းချင်းမုန်းတီးတာတွေမညီညွတ်ချင်တာတွေခုနပျက်စီးသွားတာပျက်စီးသွားတာအဲ့ဒီပျက်စီးတဲ့နှလုံးသားနဲ့နိုင်ငံရေးထဲရောက်ပျက်စီးတဲ့နှလုံးသားနဲ့ပညာရေးထဲရောက်ပျက်စီးတဲ့အဲ့ဒီစိတ်နှလုံးသားတွေနဲ့စီးပွားရေးထဲရောက်ကိုသူများတွေအကုန်တေတေငါမတင်ပြီးရောငါချမ်းတန်ပြီးရောဟိုသူများငန့်ငန့်နေဘာမှလက်မကြည့်ဆိုရာမျိုးခုနပြောသလိုဟိုဒုက္ခရောက်သူများဒုက္ခရောက်လှုပ်တဲ့မလှုပ်တဲ့မစင်းစားအဲ့လိုမျိုးတွေအကုန်လုံးကြည့်နော်ပျက်စီးနေတဲ့နှလုံးသားရဲ့ဘာသာရေးထဲရောက်ပျက်စီးတဲ့နှလုံးသားနဲ့နော်တို့တွေကခရိယံဆိုရယ်အဲ့ပျက်စီးတဲ့နှလုံးသားခရိယံထဲမှာလဲအတင်းတော်ဒီထဲမှာဝင်ရောက်လာတဲ့အခါမှာအတင်းတော်ကြီးပါပျက်စီးရသွားလေအတင်းတော်မတိုးတက်ဘူးဟိုးဆရာကြီးယူဒတန်တို့ဟိုတို့ဘိုးဘေးတို့ခက်ကယုံကြည်ခြင်းနဲ့အခုယုံကြည်ခြင်းနဲ့ပြောရင်ဟောအကုန်လုံးကိုးကွယ်တာတရားဆန်တော့အကုန်လုံးဟာဆက်ခက်မမီတာခက်မမီတာခက်မီတာမပြောနဲ့နှုတ်ကပတ်တော်ဖရာသခင်ရှေ့မှာစံချိန်ပြီပဲစံချိန်ရှိတယ်အဲ့ဒါဖရာသခင်ပေးတဲ့တိုင်ရတယ်လောကပေးတဲ့တိုင်ပြီးစံချိန်မီတယ်မမီတယ်သွားမလို့ရအောင်သွားဟုတ်ပြီနော်အဲ့ဒါကျွန်တော်ဘာလို့ဆူလို့တလဲလို့ပြောရင်ပျက်စီးသွားတာစိတ်နှလုံးဒါဆိုရင်စာတန်ကလေပြန်စဉ်းစားလိုက်တဲ့အခါမှာ तू ကဘယ်ကိုတိုက်လဲဆိုတော့အဲ့စိတ်နှလုံးကိုပဲတိုက်ပလိုက်တာ तू စိတ်နှလုံးကို तू တိမ့်ပိုက်ပလိုက်တာ तू ဒါကြောင့်ကိုခုနမှတဲမှာဖိုင်စိတ်နှလုံးနှိမ့်ချတော့ तू စိတ်နှလုံးဖြူစင်တော့ तू စိတ်မတန်ညှိသွားတော့ तू ကျွန်တော်စိတ်နှလုံးပေါ်မှာပဲပြန်မူတည်ပြီးပြန်ပြောတယ်အေးဒါဆိုရင်ကျွန်တော်တို့မြန်မာပြည်သူပြည်သားတွေခုနကပြောတဲ့အရာတွေအားလုံးဟိုဒီနိုင်ငံတည်ကြီးကိုတည်ထောင်မယ်လို့ပြောရင်ဒီမိုကရေစီနဲ့ထိုက်တန်အောင်လို့ပြောရင်ကျွန်တော်ဆွတ်တောင်းတဲ့အခါဖျားသခင်ဒီမိုကရေစီပေးတာတော့ဟုတ်ပြီပြည်သူပြည်သားတွေစိတ်နှလုံးကမပြုတ်ပြင်မပြောင်းလဲဘူးကန္နာရအဲမှာဟိုရှိတဲ့နှလုံးသားမဟုတ်ဘူးအီဂျစ်မှာကြုံခံခဲ့တဲ့နှလုံးသားပုံစံမျိုးပဲဖြစ်နေတယ်ဆိုရင်ဘလောက်ပဲကောင်းတာပေးပေးလဲသူကမထိုက်တန်အောင်ပြက်စီအောင်ပါပဲအဲ့တော့ဟိုနိုင်ငံကောင်းဆောင်အတွက်ပဲဆွတ်တောင်းတာမကတော့ပြည်သူပြည်သားတွေအတွက်ပါကျွန်တော်အခုလေခံစားပြီးဆွတ်တောင်းနေကိုရောစိတ်နှလုံးတွေအကုန်ပြင်ဆင်ပါမြန်မာပြည်သူပြည်သားရဲ့စိတ်နှလုံးသဘောထားတွေပြောင်းလဲပေးပါတကယ်တိုးတက်လို့တဲ့စိတ်ညင်ညွတ်လို့တဲ့စိတ်မှန်ကန်နေရဆိုတာတည်တဲ့နဲ့ဟိုခုနပြောတဲ့
ဟိုကော်ထောဟိုအပြစ်ပြောဟိုကန့်လန့်လောက်အာအဲ့ဒါလောက်တာနဲ့ပဲမတိုးတက်တော့ဘူးလေအဲ့တောင်နဲ့တောင်မုံတီအောင်လောက်တိုင်းရင်းသားတွေတောင်နဲ့တောင်အထင်မြင်လွဲအောင်လောက်အဲ့လိုမျိုးဒီဟိုဒီပါတီနိုင်ငံရေးပြိုင်နာပြိုင်နာပဲဒါပေမဲ့စိတ်နှလုံးပုံနဲ့မပြိုင်စီချင်းစိတ်နှလုံးပုံနဲ့သွားပြီးတော့မလုပ်စီချင်းဒါမြန်မာပြည်သူပြည်သားတွေအတွက်ကျွန်တော်ပဲပါတီပါညာပါညာအဲ့လိုနဲ့ပြောတာမဟုတ်အခုလက်တလောဒီတပတ်ပြမှာခန်းစားရတဲ့အရာနဲ့မြင်းတဲ့အရာဖျားသွန်တယ်ဒါဆိုရင်ဘယ်မှာရှိတယ်လဲစိတ်နှလုံးမှာရှိတယ်ကဲဒါဆိုရင်ခုနစံစာတည်းဆက်သွားကြရအောင်အဲ့တော့ဘုရားသခင်ကကျွန်တော်တို့စိတ်နှလုံးမှာဘာရှိတယ်လဲလို့ပြောရင်ကျွန်တော်စိတ်နှလုံးမှာကအတိစိတ်နှလုံးเนาะအတိနောက်တစ်ခါအလိုဆန္ဒစိတ်နှလုံးမှာခံစားချက်ခံစားမှုကျင်းเนาะတိတာကခုနပြောသလိုပဲ150လုံးဖြတ်စည်းခံရတဲ့အတိတွေပဲရှိနေတော့လေအဲ့အတိထဲမှာကအဲ့ထဲမှာကောင်းတဲ့အတိရှိဖို့ထက်မကောင်းတဲ့အတိတွေပဲဒီနေ့ပြန်လောကနဲ့တက်ဆိုင်တဲ့အတိဒါတွေပဲများနေတာအဲ့တော့အဲ့ဒီတိတဲ့အတိုင်းပဲဘာလို့ဆိုခံစားခြင်းရှိတယ်ခံစားခြင်းရှိတယ်အဲ့ဒီတိတဲ့အတိုင်းပဲခံစားချက်ရှိတော့အဲ့ခံစားချက်တိုင်းပဲအသက်ရှင်တယ်အဲ့တိတဲ့အတိထဲကနေပဲအလိုဆန္ဒတစ်ခါပြန်ပေါ်လာတယ်ဖြစ်ချင်တဲ့ဆန္ဒမဖြစ်ချင်တဲ့ဆန္ဒဆိုကျွန်တော်ကျန်တဲ့အကြောင်းမှကျွန်တော်ဟိုတက်တဲ့အခါဘာတွေ့လဲလို့ပြောရင်အာဒီဒါပြီးရင်ဘယ်မှာအစီခံမလဲဆိုတာထက်ဒီဟာပြီးရင်နိုင်ငံသားပဲအကြောင်းကိုထပ်ကူးပြီးတော့ဘာပွဲရအောင်လုပ်ပြီးတော့ပြန်လာတဲ့အခါမှာဘလို့အသိတော်ယူတီထောင်ပြီးတော့ဘယ်နားမှာကြာရင်ဘာထလုပ်မစ်ဆိုတော့ပဲစဉ်းစားနေတာမျိုးတွေနောက်တစ်ခါဘာပဲတွေ့ဘာပဲစဉ်းစားလဲလို့ပြောရင်ရှိကသွားပြီးပြန်လာတဲ့သူတွေကဒါဟိုကျွန်တော်တို့ခြုံပြီးပြောရအောင်เนาะသွားပြန်လာတဲ့သူကခုနပြောသလိုအဆက်အသွယ်ကောင်းကောင်းတွေယူအဲခုနပြောသလိုဒီမှာလာတဲ့အခါမှာအဲ့ဟာနာမည်နဲ့ခါတဲ့ထူထောင်အဲ့လိုမျိုးလုပ်ပြတာဟိုများစွာတွေ့ရရင်နောက်ပိုင်းသွားမဲ့သူတွေကလည်းသွားမယ်ဆက်သွဲကောင်းကောင်းရှာမယ်ဆိုသူကလည်းအဲ့လောက်ပဲမြင်တော့တယ်သူကကြည့်နော်ဟိုဆုလို့ကျင်တာဆိုတော့အဲ့တိတဲ့အတိပေါ်မှာပဲခံစားအဲ့ခံစားတဲ့အတိုင်းပဲဆန္ဒရှိအဲ့ဆန္ဒရှိတဲ့အတိုင်းပဲရအောင်လုပ်ဆိုတော့ခါကြတော့ဘာဖြစ်လဲလို့ဆိုရင်စိတ်နှလုံးဟာလောကကနေလာတဲ့လောကကနေပြီးတော့အသွေးသားကနေမြင်ရတဲ့အရာရဲ့အတိနဲ့ပဲစိတ်နှလုံးမှာများနေတာခံစားချက်ကလည်းလောကနဲ့တက်ဆိုင်တဲ့အရာမှာပဲများနေတယ်။ကောင်းစားဖို့ကြီးထွားဖို့ဟိုခုနပြောဟိုကြွယ်ဝဖို့ဒီလိုပဲစဉ်းစားတယ်သူက။အဲ့ခံစားချက်ပဲရှိတယ်။အဲ့ဆန္ဒပဲရှိတယ်။အဲ့တော့ဝိညာဉ်မှာရှိနေတဲ့ဘုရားသခင်ကြတော့ကောင်းကင်အဖရဲ့အလိုဆန္ဒကောင်းကင်အဖရဲ့အကြံအစီကောင်းကင်အဖရဲ့သဘောထားတွေကြတော့ကယ်တင်ခြင်းဖြင့်ယုံကြည်လက်ခံပြီးတော့ဝိညာဉ်မှာပဲကိန်းအောက်ထားတယ်ဒါပေမဲ့စိတ်နှလုံးမှာတော့အဲ့ဒီအဖစီကအရာကဘာမှအဝင်မခံဘူးဘာကြောင့်လဲဆိုရင်ကိုကဟိုဝင်ပေါက်ထပ်ပေါက်ကင်ထားတာကကိုယ့်ရဲ့စိတ်ကကင်ထားတာစိတ်မပိုင်းတော့ကျန်တာဖတ်မှန်လားလို့ပြောရင်ဖះအလိုတော်မှာပေါ့ဖတ်လားလို့ပြောရင်မဖတ်ဆွတ်တောင်းလားလို့ပြောရင်ဆွတ်တောင်းခြင်းဖတ်ပဲဖတ်တာတာမုံအနေနဲ့ပဲဖတ်တာသူကခုနပြောသလိုအဖကဘာပြောသလဲဆိုရဲတဘောနဲ့စံစာကိုဖတ်ပြီးတက်တက်မှတီဆောက်တာမျိုးမဟုတ်တော့ဘူးဟိုလုံနေပြီးပုံစံပဲဖြစ်သွားတယ်သူကဒီနေ့ငါစံစာဖတ်တယ်ဘယ်နှပိုက်ဖတ်တယ်ပြီးရင်ငါဆွတ်တောင်းတယ်နေ့တိုင်းစံစာဖတ်ဆွတ်တောင်းလားနေ့တိုင်းစံစာဖတ်ဆွတ်တောင်းတယ်ဒါကတော့ဟိုဒီလိုလုပ်တဲ့သူတော့နည်းသေးတယ်မဖတ်လဲမဖတ်ဘူးဟိုဆူလဲမတောင်းဘူးဆိုတော့လူကပူတော့များလာပြီးတော့ဘာနဲ့ပဲအချိန်ပူပေးတယ်လောကနဲ့ပဲအချိန်ပေးတဲ့တကြောင်သူရဲ့စိတ်နှလုံးမှာဒီဖရာသခင်ရဲ့အတိနဲ့ပြည်တာထက်လောကရဲ့အတိတွေနဲ့ပဲပြည်တယ်တချို့တွေကလောကရဲ့ကောင်းသောအရာများနဲ့ပြည်တယ်လောကရဲ့ပညာနဲ့ပြည်တယ်လောကရဲ့အလုတ်တင်တွေပဲပြည်နေနေပြီးတော့ဖရာအလိုဖရာအဂျင်စီကိုတိနာလေဖို့အချိန်မပေးနိုင်ဒါကြောင့် COVID-19 ကလေဖရာသခင်ကဒီလိုဖြစ်နေတဲ့အရာကြီးလေတကပါလုံးမြန်မာတော့ပဲမဟုတ်ဘူးနော်တကပါလို့စကားပြောပလိုက်တာလောကကိုခွာဖို့ဒါကြောင့် stay home သူကလုပ်လိုက်တာဖះလေစကားပြောတော့ကျွန်တော်မြင်တာ stay home အိမ်မနေလူကိုပဲတအားဘူပြုတ်နေတာကို6ပေးခွာ3ပေးခွာမကအောင်ဖြစ်နိုင်ခက်ခွာခွာသန်းနေဘာကြောင့်လဲလူနဲ့တိတ်မဆက်ဆံနဲ့
งานเนี่ยสั่นซ้ําลงมาพญาทิกินอ่ะอติเป้นี่แหละตัวอ่ะเฉิงเป้ไปไล่กว่าโควิดก็ปีตัวมาว่ะเนาะซี้ตุยปัญญาสุเปี่ยวกว่าดีโลမျိုးเฉิงเปลี่ยนยามมาไม่รู้ดีโลเฉิงก็เลยโหลูชิมมาไม่รู้สเตย์โฮมสรตะแกจนตะเพ็ดก็สนานจริงจนมีตาสุฤเนี่ยอะคูนี่โหโหกางหนีได้จ้างซาดิอดุลิลาตูตูรู้แล้วจ้างซาดิผัดจ๋าได้เตียฮ้อเจ็ดดิหน้าทองเนี่ยดาริตริเป้နိုင်เลยพญาเนี่ยเนาะพญาเนี่ยเนาะสรเอาไม่กล้ามีตาสุแล้วเต้ยๆวนๆตะแกกูหนีได้หนีอ่ะล้นโลตาเราหนีนี่ไปตูไอ้เปลี่ยนไม่ถั่วอ่ะโลดิยอกาย่าတော့แม้ทีเนี่ยไอ้เปลี่ยนถั่วขึ้นเลยตะเนี่ยจ้างเนี่ยไลค์ขึ้นแล้วเราตูပြောเนี่ยเราตอไม่ถั่วไม่ถั่วอ่ะสู้ชนะบาโลสรพญาทิกิงอ่ะมีตาสุแล้วเฉยไม่ไปได้ดูแล้วมีตาสุเนี่ยเฉยไปพุไอ้มานี่แม่ลูจีแม่บ่ฮู้ปิ๊ดတော့ตังเงินชนะแลแม่บ่ฮู้ยงกฤษะต้องบ่ลูมูเยกฤษะเอไอ้อะดิคณะยินอ่ะอดิเปียงานเนี่ยเฉยอยู่จนเอาเมียนมาปิ๊ดกูไปเปล่าบ่ฮู้เนาะตะกะบาลงกูเปล่าไปละบ้าจ่องเลยจ้างสาวจี้ไล่ได้ค่ะนอกซုံးต้องเฉยขึ้นนี่ลูกบ่นอกซုံးต้องเฉยมาตะดิไม่เป็นเนี่ยกูสรว่าไม่ရှိอ๋อเปลี่ยนสินชินจักโกสินะลงกูอัตแตเปลี่ยนสินจักบ้าจ่องมะเลยบ้าผิดลูกเลยปงตระนเปียงแลจริงสิล่ะสิพูดด้วยพะยาอเฉิงไปนี่ล่ะဖြစ်တယ်ဆိုတော့ကျွန်တော်နားလေရတယ်ဒါကြောင့်ဖျားသခင်ကတကယ်ကောင်းတာပဲဒီ covid 19အဲထဲကနေပြီးမှပဲဖျားသခင်ကလူတိုင်းပေါ်မှာစကားပြောပြီးတော့အခွင့်အရေးအเฉิงဒါကိုပြင်ဆင်ပေးနေတယ်ဆိုတာကိုသိနားလေရတယ်ဒါကြောင့်ဘာလုပ်ရမလဲလို့ပြောတော့ကျွန်တော်ရဲ့စိတ်နှလုံးมาสิเดอติญันอลูสันดะขันษาเฉ็ดเอรากูบาลุออกมาเลยลูกเปียววิญญาณมาชื่อต่อพญาทิงเผ็ดกูเล่ไล่ปาไอ้ตะคาวิญญาณมาชื่อแต่พญาทิงอ่ะเบเผ็ดกันนี่อลุลุเลยสวยออตปะคอนเชียสกันนี่เราเทกูอลุลุเลยตัวออตปะกะพญาสีกะอะยากูเราออตปะจีเลนมาออตปะกะเบมาลาบีเสร็จตวยเลยสวยอติมาล่ะเสร็จตวยเราติชินเออโลกติชินอ๋อออตปะกะพยาธิคินสีอ่ะอติปัญญาโถ่ไปไล่ได้คะโลกอติเนี่ยพยาอติเราถ้ามาရှင်းยอเราบ่าวญင်းเปียอ่ะมะเลยพยาไปได้อติปัญญาโตบอดูโลกกะอติโกเผ่ทุบเอลุลุเอลุลุอ่ะดาตะเกเรอติเปลี่ยนมาลูกเปียวดีไดเมรอสวาจ่ารอปี้ดาบอบลูเปลี่ยนอ่ะมะเลยลูกเปียวได้ကျွန်တော်တိတဲ့အတိနဲ့ဖျားပြောလာတဲ့အရာနဲ့ဆန့်ကျင်နေတတ်တယ်ဒီခါလေးကြာရင်ဟိုမတူနေဘူးအဲ့ဒီခါကျတော့လောကအတိကိုဖဲ့ဖျားပေးတဲ့အတိကိုသဘောတူအဲ့လိုမျိုးအဲ့ဒီအတိဖျားပေးတဲ့အတိဖျားပေးတဲ့ပညာဖျားရဲ့စန္ဒဖျားရဲ့အတိတ်ပဲဖျားပြောလာတာကိုဝိညာဉ်ကနေပြီးတော့ခုနကျွန်တော်စိတ်နှလုံးမှာရှိတဲ့အတိဆိုရဲအကန့်အแท้ကိုရောက်လာတဲ့အခါအဲ့ဖျားပြောတဲ့အရာတိတဲ့အရာကိုပဲကျွန်တော်တို့စိတ်နှလုံးမှာခံစားအဲ့ဒီတိတဲ့အရာပေါ်မှာပဲအလိုဆန္ဒဖြစ်တဲ့အခါစိတ်နှလုံးရဲ့ဆန္ဒကဖျားဖက်ကခံစားနေတာလေဖျားဖက်ကတိနေတာလေဖျားဖက်ကလို့ပြောရင်အဲ့လိုမျိုးနေ့တိုင်းနေ့တိုင်းဖျားပေးတာချိန်ပေးတာစိတ်နှလုံးကိုအတိပြင်ဆင်အတိပြင်ဆင်ပုံတရံဘာဖြစ်လာလဲဆိုပြောင်းလဲခြင်းရှိလာဘာကြောင့်လဲအဲ့စိတ်နှလုံးရဲ့သဘောတဘာဝလေဖျားမပြောင်းပင်းခိုင်မာတဲ့စိတ်ရှိတယ်စိတ်နှလုံးကစိတ်နှလုံးခိုင်မာတာဟဲ့ငါနှလုံးကတော့မာသလားမပြောနဲ့သူကဟိုခေါင်းလောင်းတောင်သူ့လောက်တောင်းတောင်းမာလုံးလို့ဆိုပြောလေတချို့ကစိတ်နှလုံးမာတာနောက်တစ်ခုတချို့ကစိတ်နှလုံးမစင်ကြယ်ဘူးမစင်ကြယ်ခြင်းตัวขันษาเจ็ดเนี่ยสั่นเลยอติญญ์เนี่ยสั่นเลยติดาก็ไม่ก้าวน่ะติยินไอ้สิ่งนั้นก็ไม่สนใจอูตัวไอ้ไม่ก้าวตาไปชอบสิ้นซันนี่สิ่งนั้นหญิบปัดตาตัวเอออะไรမျိုးสิ่งนั้นไขมาสิ่งนั้นไม่สนใจนอกมาสิ่งนั้นสรพญาชิชินมิตรไม่ရှိจริงตัวปยัตนาเนาะพญาชิชินมิตรไม่ရှိลูกだเจ้าคุณน่ะပြောเลยเมมาปีมาตะเกโลอัดตาชิชินมิตรချစ်ချင်းမေတ္တာမထားနိုင်ဘာကြောင့်လဲစိတ်နှလုံးထဲကကိုကမေတ္တာကိုမထားနိုင်တာ तू ကဘလို့လူဖြစ်ဖြစ်ဟိုပေါ်လာကြည့်အပြစ်ပြောဘွားလေဟို Facebook ကထိုင်ကြည့်တကယ်ကိုစိတ်ကုန်လောက်ဘာလို့ဟိုကိုနဲ့မဆိုင်လဲမချစ်နိုင်ဘူးတချို့လေအလကားနေထိုင်ဆဲနေတာလည်းရှိတယ်မေတ္တာတွေပို့နေတာရှိတယ်ကြည့်ဘာကြောင့်လဲစိတ်နှလုံးမှာဖခင်ရဲ့ချစ်ချင်းမေတ္တာမရှိ
နောက်တစ်ခုဘာလဲဆိုရင်စိတ်နှလုံးမှာပြဿနာတက်နေတာငြိမ်သက်ခြင်းမရှိဘူး peace up မှာ peace မရှိဘူးငြိမ်သက်ခြင်းမရှိဘူးခါတယ်ဟိုခုနကြောက်တဲ့စိတ်တွေနဲ့ခါရမ်းနေတာပဲစိတ်နှလုံးမှာလေခုနပြန်ပြောမယ်နော်အဲ့တော့ဖျားစီကအရာမပြစ်လာတဲ့အခါသိတဲ့အရာခံစားတဲ့အရာဖြစ်ချင်တဲ့ဆန္ဒတွေအကုန်လုံးအဲ့စိတ်နှလုံးမှာရှိတဲ့အကန့်တွေကလေမာကျွန်းနေတာမစင်ကြယ်နေတာဖျားချင်ချင်းမြစ်တာမရှိတာငြိမ်သက်ခြင်းမရှိတာကအဲ့စိတ်နှလုံးကိုပြဿနာဖြစ်နေတာကျွန်တော်တို့ရဲ့စိတ်နှလုံးပြဿနာစစ်တောင်းကြီးကိုမတော်မတို့ဒီကနေ့ဒါလီနာထောင်တော့ကိုစိတ်နှလုံးကိုပြန်စစ်ဆေးကြည့်အောင်ဟိုဖျားပြီးမှဖျားကိုပြန်စစ်ဆေးခိုင်းဖျားမစစ်ခင်ကိုယ့်အကူစစ်ကြည့်ဘယ်ငါစိတ်နှလုံးမှာသလားမာတချို့ဆိုရင်ငါတော့မာနေနော်ဟိုလာမပြောနဲ့ငါခတ်ပြတ်ပြတ်ပဲအဲ့ဒါသူစိတ်နှလုံးကိုပြောနေတာသူကအဲသူကသူစိတ်နှလုံးကိုဘယ်လောက်သူကမာအကြောင်းသူကပြောချင်နေတာနောက်တချို့တွေကစိတ်နှလုံးမစင်ကြယ်ဘူးဟန်ဆောင်ပြီးတော့မလီသူကတိတ်သဘောဖြူတာပဲတိတ်သဘောဖြူမပြောနဲ့သူ့ရဲ့စိတ်နှလုံးပုတ်တလန်းမပြောနဲ့သူကလေစိတ်ပုတ်တာတခါလေကြာရင်ပြောင်းမဲပြောတာတကယ်စိတ်ပုတ်ငယ်လေးတကယ်စိတ်ပုတ်ဆိုပြီးတော့ပြောတတ်တာကျင်းတော့ချစ်ချင်းမြတ်တာမရှိတာငါတို့ပဲမှန်တယ်ငါတို့ဘာသာပဲမှန်တယ်ကျင်းတော့အဲ့လိုမျိုးတွေကစငါတို့ပဲမှန်တယ်ကျန်တယ်မမှန်ဘူးဆိုတော့ပုံစံဘာနာပဲပြောပြောအပြစ်ပြောဖို့ပဲသူစဉ်းစားနေရဘာကြောင့်လဲချစ်ချင်းမြတ်တာမထားနိုင်မချစ်နိုင်ကိုမချစ်နိုင်ဆိုအခုလုံးငရဲပို့ကျင်တာပြီးရင်တခါလေကျိန်ဆဲပြီးသေးတာတခါလေကြိုက်နောက်တစ်ခုကဘာလဲငြိမ်သက်ခြင်းမရှိတာအဲစိတ်နှလုံးမှရှိနေတဲ့အဓိကပြဿနာဒါကြောင့်ဖခင်သခင်ကျွန်တော်ရဲ့စိတ်နှလုံးနဲ့ကျွန်တော်ရဲ့စိတ်နှလုံးကိုကိုတော်ရယူပါလို့ပြောတဲ့အခါခုနပြောနေတဲ့ပြဿနာ၄ခုခိုင်မာတာမစင်ကြဲတာချစ်ချင်းမြတ်တာမရှိတာငြိမ်သက်ခြင်းမရှိတာကိုဖခင်သခင်နဲ့ဘာလို့ခံရလဲဆိုရင်ဝိညာဉ်မှာရှိတဲ့ဖခင်နဲ့ဆက်ဆံဖြည့်ရှင်ခံရတယ်။ဒီနေ့အပြင်ကုသခံရတယ်။ဖခင်သခင်ပဲပြုပြင်ခံရတယ်။ကိုယ့်ကိုပြင်မယ်ဆိုရင်ပြင်ကိုပြင်မှာမဟုတ်ဘူး။ငါအဲ့စိတ်နှလုံးကိုယ့်ကိုလည်းပြင်လို့မရအောင်။အဲ့တော့ကျွန်တော်ရဲ့စိတ်နှလုံးကိုကိုယ်တော်ပြုပြင်ပေးပါဆိုတာကကျွန်တော်စိတ်နှလုံးကိုအနှံတက်တဲ့သူဖြစ်ရမယ်။သူကကျွန်တော်ကဒါကြောင့်ငါသာတင်းဤနှလုံးကိုတင်းစိတ်နှလုံးကိုပြောတာကတင်းရဲ့စိတ်ကိုငါအားပေးလို့ဖခင်အုံတော့မတောင်းကျွန်တော်တို့ကသူရဲ့ကျွန်တော်တို့ရဲ့စိတ်နှလုံးကိုတောင်းတာစိတ်နှလုံးကတကယ်ကြီးကျယ်တာနော်စัจ java လာကြီးကိုတဲ့အကျွမ်းမဲ့ဆိုးရယူတယ်စัจ java လာကြီးထဲ့လိုက်အောင်နဲ့ခြောင်နေသေးတယ်တဲ့တဘောကဘလောက်ထိကျယ်ဝန်းတယ်လဲဒီစိတ်နှလုံးကြီးရလေအဲ့တော့အနန္တဖခင်သခင်နေလိုက်မှအနန္တဖခင်သခင်ကိုဝင်ဖြည့်ပလိုက်မှာပဲပြည့်တယ်အလိုဆန္ဒပြည့်မှာကျန်တာတော့ဘာဖြည့်ဖြည့်ပြည့်မှာမဟုတ်ဘူးဒါရရင်အလိုပြည့်ပြီမပြောနဲ့ဒါရရင်လည်းနောက်တစ်ခုရရင်အဲ့ဒါစัจ java လာကြီးကိုပိုင်သွားတဲ့ထားအောင်တော့လေတည်တည်လေးမပြောနဲ့စัจ java လာကြီးတော့ပေးပလိုက်အောင်မယ်ဒါတော့မှလေမိမိအသက်ဝိညာဉ်ရှုံးနေအဘယ်ဂျေဇုရှိတဲ့နည်းလို့ပြောရင်မပြည့်ဘူးဘာနဲ့မှမပြည့်နိုင်ဘူးဘယ်သူပဲပြည့်လဲဆိုရင်ဖခင်ပဲအနန္တတကူရှင်ဖခင်သခင်အနန္တဖခင်သခင်ဝင်ကိုရသွားမှနေရာယူသွားမှကျွန်တော်တို့ကပုံပြည့်သွားမှာဖြစ်တယ်။ဒါကြောင့်ဖခင်ကျွန်တော်ရဲ့စိတ်နှလုံးကိုရယူပါ။ကျွန်တော်ရဲ့မာကြောသောနှလုံးသားတွေကိုကိုယ်တော်ဖတ်ဖျားပြောင်းလဲစေပါ။ကျွန်တော်ရဲ့မစင်ကြယ်ခြင်းတွေကိုကိုယ်ရဲ့နှုတ်ကပတ်တော်ကြီးဒါကြောင့်နောက်တစ်ခါပြန်ပြောရင်ဖခင်နီလန်အဲ့ဒါပေါ့မစင်ကြယ်နေတဲ့ကျွန်တော်မတန့်ရှင်းတဲ့နှလုံးသားတွေကိုသူကဖခင်နဲ့ဆက်ဆံဖြစ်ရှင်တဲ့အခါဖခင်သူ့ရဲ့စကားအားဖြင့်ကျွန်တော်တို့ကိုကြည်သာရည်ဖြင့်စေကြောခြင်းလို့လည်းပြောတယ်။နှုတ်ကပတ်တော်ရည်နဲ့ကျွန်တော်တို့ကိုဟိုတန့်စင်ပေးခြင်းဆိုတာပြောတယ်။ဩအဲ့ဒီခါမှလေဘာဖြစ်လဲလဲဆိုနှလုံးသားဖြူလာတာသဘောပေါက်လာတာအဲ့တော့ဖခင်ရဲ့ချစ်ခြင်းမေတ္တာတွေထည့်ပေးပါဆိုခါမှကျွန်တော်ရဲ့ချစ်ခြင်းတော့မရှိဘူး။အဲ့တော့ဖခင်ချစ်ခြင်းမေတ္တာတွေထည့်ပေးတဲ့ခါမှဖခင်ကိုယ်နဲ့ကင်းပီးသူ့ရဲ့ငြိမ်သက်ခြင်းကိုထည့်ပေးမှပဲကျွန်တော်ရဲ့စိတ်နှလုံးမှာငြိမ်သက်ခြင်းရှိလာမယ်ချစ်ခြင်းမေတ္တာရှိလာမယ်ပြူစင်ချင်းရှိလာမယ်နူးညံ့သိမ့်မွေ့ချင်းနေရှိလာမယ်ဒါကြောင့်စိတ်နှလုံးနူးညံ့သိမ့်မွေ့တော့သူတို့ဒီစိတ်နှလုံးပြူစင်တော့သူတို့ဒီစိတ်မတန်ကြီးသွားတော့သူတို့ဒီဘာဖြစ်မလဲဒီစိတ်နှလုံးနဲ့ပတ်သက်ပြီးပဲပြောနေတာဒါကြောင့်စိတ်နှလုံးကိုအတစ်ပြင်ဆင်၍ပုံတံပြောင်းပါလို့ပြောတဲ့အခါဖခင်ကဘလို့ပြောင်းပေးတယ်ဆိုရယ်နီလန်းကိုတိပြီးမှကိုတော့ကျွန်တော်ရဲ့စိတ်နှလုံးကိုအမြဲတမ်းရယူတော်မူပါကျွန်တော်ရဲ့စိတ်နှလုံးထဲမှာဖျားသခင်ပဲကိန်းဝတ်တော်မူပါဖျားသခင်ပဲကျွန်တော်ရဲ့အတိကျွန်တော်စိတ်နှလုံးမှာရှိတော့ခံစားချက်
စိတ်နှလုံးမှာရှိတဲ့အလိုဆန္ဒဟာကိုရောအရာအားဖြင့်ပဲပြည့်စည်တော်မူပါလို့စက္ကအနန္တရဲ့တာသီများဖြစ်စေဖို့တိုင်းပေါ်မှာဖျားတဲ့အလင်းပေး၍ခံယူနိုင်ကြပါစေအသက်ရှင်နိုင်ကြပါစေလို့ညနှုတ်ကပတ်တော်အချင်းဝင်ကတွန်းလိုပါတယ်ဖျားတဲ့ကောင်းကြီးပြပါစေ